ကဘာပေါ်မှာစိတ်ဝင်စားစရာနေရာဒေသတွေသွားကျင်စရာကောင်းတဲ့နေရာတွေကိုတော့ကဘာတလွားခီးသွွားအစီအစဉ်ကနေအပတ်စဉ်တင်ဆက်ပေးနေပါတယ်ဒီတစ်ပတ်ဘယ်ကိုမဆုမြတ်မွန်ကခေါ်သွားပေးမလဲဆိုတာကြည့်အောင်ပါဗြိတိန်နိုင်ငံလန်ဒန်မြို့တော်ကဘာကင်ဟမ်နန်းတော်နဲ့ကက်ရက်မှာတော်ဝင်မိသားစုပိုင်ပစ္စည်းတွေကိုပြသလေးရှိတဲ့ဘီယင်မာကြီးရဲ့ Queen's Gallery ပြခန်းရှိပါတယ်။ဘီယင်တွေဘီယင်မာတွေပိုင်ဆိုင်တဲ့ပစ္စည်းတွေကဂျပန်တော်ဝင်မိသားစုအဆက်ဆက်ပေးထားတဲ့လက်ဆောင်ပစ္စည်းတွေကို Queen's Gallery ပြခန်းမှာအခုပြသနေပါတယ်။ Japan Courts and Cultures ရဲ့ကောင်စင်နဲ့ပြသနေတဲ့ပြပွဲမှာဗြိတိန်နိုင်ငံနဲ့ဂျပန်နိုင်ငံကြားကနှစ်ပေါင်း300ကျော်သက်တမ်းဆက်ဆံရေးအတွက်မှာတော်ဝင်နန်းတော်နှစ်ခုကြားအမှုပညာမြောက်လက်ရာပစ္စည်းတွေအပြန့်အလှန်ပေးပြီးတော့ရင်ကျေးမှုဖလှယ်ခဲ့တဲ့သမိုင်းကိုလေ့လာနိုင်မှာဖြစ်ပါတယ်။ဗြိတိန်နဲ့ဂျပန်နိုင်ငံကြားပထမဆုံးစတင်ဆက်သွယ်တဲ့အနေနဲ့1673ခုနှစ်မှာဂျပန်စစ်သူကြီးတစ်ယောက်ဖြစ်တဲ့ရှိုဂန်တိုကုဂါဝဟီဒေတာတာကပထမမြောက်ဂျိမ်းစ်ဘုရင်ကိုဒီဆာမူရိုင်း၆ဝက်တစားကိုလက်ဆောင်အဖြစ်နဲ့ပေးပို့ခဲ့ပါတယ်။ဆာမူရိုင်းတရေကောင်းတွေရဲ့စစ်စွမ်းရည်နဲ့ဂျပန်ရဲ့သူမတူအောင်ထူးခြားတဲ့လက်မှုပညာတွေကိုထင်ဟပ်စေတဲ့ချက်ဝတ်တစားကိုလက်ဆောင်ပေးပြီးတော့ဂျပန်ဆိုတာကိုမှတ်မှတ်ရရဖြစ်အောင်လုပ်ခဲ့ပုံကြပါတယ်။ So Japan Courts and Culture tells the story of 350 years of artistic ဗြိတိန်နဲ့ဂျပန်တော်ဝင်နန်းတွေနှစ်ခုကြားနှစ်ပေါင်း350အတွင်းအမှုပညာမြောက်နဲ့တန်ခဲ့တမန်ကြီးအပြန်အလှန်ဖလှယ်ခဲ့ကြတဲ့အကြောင်းတွေကို Japan Courts and Culture ပြပွဲကနေပြောပြနေပါတယ်။ဒီတဲ့ကြုံဝင်ဆက်လန်းတစ်ခုဖြစ်တယ်လို့ဒီကြောင်းတွေကိုပထမဆုံးအချိန်အများပြည်သူသိအောင်ပြသတာဖြစ်ပါတယ်။ဒါကြောင့်တော်ဝင်မိသားစုပိုင်းပစ္စည်းတွေကအပြန်အလှန်နန်းတွင်ဆက်ဆံရေးကိုထင်ဟပ်နေတဲ့ဂျပန်ပစ္စည်းပေါင်း150ကျော်ကိုပြသထားတာသိစိတ်လှုပ်ရှားစရာကောင်းပါတယ်။ပြသထားတဲ့ပစ္စည်းပေါင်း150ကျော်မှာဂျပန်အီဂရစ်အဆက်ဆက်လက်ဆောင်ပေးထားတဲ့ဆာမူရိုင်းဝတ်စုံစုစုပေါင်း၄စုံပါတယ်လို့ဆာမူရိုင်းဓားပေါင်းများစွာကိုလည်းတွေ့ရနိုင်ပါတယ်။ဂျပန်နိုင်ငံဟာ1603ခုနှစ်ကနေ1868ခုနှစ်အထိတခြားနိုင်ငံတွေနဲ့အဆက်အစပ်မလုပ်ဘဲတည်ထက်နေခဲ့တာဖြစ်လို့အဲ့ဒီကာလအတွင်းသူတို့ခွင့်ပြုထားတဲ့ကုန်သည်တွေပဲကုန်ကူးခွင့်ရခဲ့ပါတယ်။နှစ်ပေါင်း260ကျော်ကြာဂျပန်ကအပြင်ကမ္ဘာနဲ့အဆက်ဖြတ်ထားချိန်မှာဂျပန်ပစ္စည်းတွေဟာတိတ်ကိုရှားပါလိုချင်စရာပစ္စည်းတွေဖြစ်ခဲ့ပါတယ်။Japanese goods could only come to Britain via trading networks and particularly through the Dutch. အဲ့ဒီချိန်ကဆိုရင်ဗြိတိန်ကိုဂျပန်ပစ္စည်းတွေကုန်သွယ်ရေးလမ်းကြောင်းကတွေကပဲရောက်ပါတယ်။အထူးသဖြင့်ဥရောပနိုင်ငံတွေထဲမှာဂျပန်ကကုန်သွယ်ခွင့်ပြုထားတဲ့ Dutch ကုန်သည်တွေစီကပဲရပါတယ်။19ရာစုနဲ့18ရာစုကာလတွေတုန်းကဆိုဂျပန်ကနေသင်းမောနဲ့ကမ္ဘာဖြတ်ကုန်ကူးလာတဲ့ပစ္စည်းတွေကိုဗြိတိန်တော်ဝင်မိသားစုဝင်တွေကဝယ်ယူခဲ့ကြပါတယ်။တိတ်ကိုဈေးကြီးပေးဝယ်ရတဲ့ပစ္စည်းတွေပါဥရောပမှာမရနိုင်တဲ့တိတ်ကိုထူးခြားဆွဲဆောင်မှုရှိတဲ့ပစ္စည်းတွေအဖြစ်နဲ့တော်ဝင်နန်းတွင်းတွေမှာထားရှိအလှဆင်ခဲ့ကြပါတယ်။ဂျပန်ကတခြားနိုင်ငံတွေနဲ့အဆက်အစပ်မလုပ်ဘဲနေနေချိန်1854ခုနှစ်မှာတော့ဂျပန်ဗြိတိန်ဆက်ဆံရေးတည်ဆောက်ဖို့စာချုပ်ကိုလက်မှတ်ထိုးခဲ့ပါတယ်။အဲဒီနောက် 1860 ခုနှစ်မှာဗစ်တိုရီယာဘုရင်မကြီးစီကိုရှိုဂန်တိုကုဂါဝအီအမ်မိုချီကခောက်ကလကာတစ်စုံကိုနှစ်နိုင်ငံတန်တမန်ဆက်ဆံရေးစတင်တဲ့အထိတ်အမှတ်နဲ့ပေးပို့ခဲ့ပါတယ်။Behind me we've got a pair of folding screen paintings sent to Queen Victoria in 1860 and this tomato now မြင်နေရတဲ့ပကြီးပုံတွေနဲ့ခောက်ကလကာတစ်စုံကိုတော့1860ခုနှစ်မှာဝီတိုရီယာဘုရင်မကြီးအတွေ့ပေးပို့ခဲ့တာပါဂျပန်ကဗြိတိန်နဲ့ဆက်ဆံရေးပြန်ဖွင့်မယ်ဆိုတဲ့1950ပြည့်နှစ်ပိုင်းကတမိုင်းဝင်သဘောတူညီမှုအထိမ့်မဲ့အဖြစ်ဂျပန်နိုင်ငံရဲ့ထူးခြားမှုအစုံကိုပကြီးဆွဲထားတဲ့လက်ဆောင်ကိုဂျပန်နန်းတော်ကနေပေးတာဖြစ်ပါတယ်အဲ့ဒီချိန်တုန်းကဗြိတိန်ရဲ့ဆက်ဆံရေးတရားဝင်စတင်တယ်ဆိုတာဂျပန်ကပြသလိုက်တာဖြစ်တယ်လို့နိုင်ငံဆက်ဆံရေးအတွက်သမိုင်းအချိုးအကျတစ်ခုဖြစ်ခဲ့ပါတယ်။တန်တမာဆက်ဆံရေးတရားဝင်စတင်ဖို့ပေးခဲ့တဲ့လက်ဆောင်ဖြစ်တာမို့ပကြီရီမှာဂျပန်ကိုကိုစားပြုတဲ့အရာတွေအားလုံးပါဝင်အောင်ရေးဆွဲထားတယ်လို့ပြပွဲတာဝန်ရှိသူကရှင်းပြပါတယ်။And this is the first diplomatic gift between Japan and Britain for almost 230 years. Nippon 230နီးပါးအတွင်းဂျပန်နဲ့ဗြိတိန်အကြားတန်ခင်းတမန်ခင်းအရာပထမဆုံးပေးတဲ့လက်ဆောင်ဖြစ်တာကြောင့်ဂျပန်ရဲ့ထူးခြားမှုအစုံပါတဲ့လက်ရာမြောက်လက်ဆောင်ကိုအသေးချာရွေးချယ်ခဲ့တယ်ဆိုတာထင်ရှားပါတယ်။ဖူဂျီတောင်ကြီးနဲ့အတူလွေဥမှာပွင့်တဲ့ cherry ပန်းတွေ၊ဂျိုးဂျာငှက်တွေ၊ထင်းရှူးပင်တွေလိုဂျပန်ရဲ့ရှုခင်းအလှတွေကိုမြင်ရနိုင်ပါတယ်။ဂျပန်နိုင်ငံရဲ့ရှုခင်းတွေဗြိတိန်နန်းတော်ထဲရောက်လာတယ်လို့ဖြစ်ပါတယ်။Japan Courts and Culture ပြပွဲမှာပြသထားတဲ့လက်ဆောင်တွေမှာဂျပန်နဲ့ဗြိတိန်တော်ဝင်မိသားစုတွေလူချင်းတွဲဆောင်စင်မှာပေးထားတဲ့လက်ဆောင်တွေပါတယ်လို့လက်ဆောင်ပစ္စည်းတွေသီးသန့်ဖန်တီးဖို့တာဝန်ပေးခံရတဲ့အမှုပညာရှင်တွေကိုယ်တိုင်သွားရောက်ပေးထားတဲ့လက်ဆောင်တွေလည်းပါပါတယ်။ Green Park ဥယျာဉ်ကြီးကနေလှမ်းမြင်နေရတဲ့ Buckingham နန်းတော်ပုံပကြီးကားကိုဂျပန်ပကြီးဆရာကြီး
ယိုရှိအိုမာကီနိုကိုရိုင်1928ခုနှစ်ကပြင်ဆင်မမြောက်ဂျော့ဂျ်ဘုရင်ရဲ့ခြေရာတော်မိဖုရားကြီးမယ်ရီကိုလက်ဆောင်ပေးခဲ့တာဖြစ်ပါတယ်။ဒီပြပွဲမှာအထူးခြားဆုံးလက်ဆောင်နေတဲ့မှာတော့လက်ရှိအဲလိဇဘက်ဘုရင်မကြီး1953ခုနှစ်မှာနန်တက်စင်တုန်းကလက်ရှိဂျပန်ဧကရာဇ်ရဲ့ဖခင်မဲတော်ဧကရာဇ်ဟီရိုဟီတိုလက်ဆောင်ပေးခဲ့တဲ့ရွံဘူးလည်းပါပါတယ်။ဒုတိယကမ္ဘာစစ်ပွဲအပြီးနှစ်နိုင်ငံကြားမှာတန်တမာရေးအရာပထမဆုံးပေးတဲ့လက်ဆောင်လည်းဖြစ်ပါတယ်။So this year of course is Her Majesty the Queen's Platinum Jubilee 70 years since she acceded. အခုနှစ်ကဘုရင်မကြီးရဲ့နန်းသက်80ပြည့်တဲ့ Platinum ရတုနှစ်ဖြစ်ပါတယ်။ဒါကြောင့်သူနန်းတက်တဲ့အချိန်1953ခုနှစ်တုန်းကပေးခဲ့တဲ့လက်ဆောင်ကိုအသေးစားထည့်သွင်းပြသတင်တယ်လို့ထင်ပါတယ်။နန်းတော်နှစ်ခုအကြားဒီကနေ့အထိအပြန်အလှန်အဆက်ဆံရှိနေကြတဲ့အခြေအနေကိုလည်းထင်ဟပ်စေပါတယ်။လက်ရှိဘုရင်မကြီးလက်ထက်အထိဂျပန်ပြည်စည်းတွေကိုတော်ဝင်မိသားစုကတံပိုးထားသိမ်းဆည်းထားပါတယ်။နန်းတော်တွေမှာထားရှိအသုံးပြုနေကြတာပါလန်ဒန်မြို့ကဘာကင်ဟမ်နန်းတော်နဲ့ကပ်နေတဲ့ Queen's Gallery ပြာခန်းမှာပြသနေတဲ့ Japan Courts and Culture ပြပွဲကို2023ခုနှစ် February လအထိပြသထားမှာဖြစ်ပါတယ်သွားကြည့်ချင်တဲ့ဆိုရင်တော့လူကြီးလက်မှတ်တစ်စောင်ကို Sterling Pound 18 Poundပေးရမှာဖြစ်ပါတယ်ရှင်ကျွန်မဆူမြတ်မော်ပါ